me umme me do momo lai to me doctor shun le yi mi ta su u so tin a yi su pi mi kwin ji do khin win ju a amu tha yi u nyu win do myin myin yi ta maung pi phyo jo man nin we man nin u we to me ma e chan sain si sain nan do in chan mi mi ta su mong ywa myo u ji so do khin naung to me ma yun na di so mi ta su yan go myo do yi စုပေါင်းစီရင်ကျင်းပပြုလို့အပ်သောအွန်လိုင်းဓမ္မတပင်နှင့်ဆက်လင်း၍ဂျေဇူးတော်ရှင်ဘာမောက္ခကျုပ်ဆရာတော်ဘုရားကြီးမှာတရားဒေသနာတော်များဟောကြားခြင်းဖြင့်ပေးသနာတော်မူပါယံဘုရားတပည့်တော်ခြေတော်ဆုံးဥက္ကဋ်၍ယူတည်စွာရှောက်ထားပါသည်ဘုရား။ထောက်၃၈၄ခုနှစ်တပေါင်းလဆန်း၅ရက်၂၀၂၃ခုနှစ်ဖေဖော်ဝါရီလ၂၃ရက်ကျတာပရိနိ၌ ออนไลน์มาหัวจาอตอตักกะปัญญาตุอนิจฉุอปัยนิเตยาริตนาโดอินดาตะละคู่เเละมาตะรินตุงนี่เเละเมสวะพะยาท่านตะจาเมเนนัปปริตัตติวินยอกปิรตวาจาวินยอกตวาปิรสกาสมิเปียวเองกะณีปิ တကြမင်းကမြတ်စွာဘုရားကိုရှောက်တဲ့ထဲမှာတပည့်တော်တို့တဲ့အရင်တော်ရင်းသာနတ်ပြပါရောက်နေတဲ့နတ်တွေကပြောကြတယ်သူတို့ပြောတာကိုတပည့်တော်ကိုယ်တိုင်ကြားခဲ့ရတယ်ပေါ့အဲ့ဒါပါလဲလို့ဆိုရင်လောကမှာဖျားပွင့်လို့ရှိရင်လောကမှာဖျားပွင့်တဲ့အခါမှာ နတ်ပြည်နတ်ရွာတွေဟာစီကားပြီးတော့အပယ်လေးပုံတွေကချောက်တွေ့ပြီးတော့သွားတယ်အဲ့ဒီလိုပြောတာတပည့်တော်ကိုယ်တိုင်ကြားခဲ့တယ်အဲ့ဒီစကားဟာအခုတပည့်တော်လက်တွေ့နေရာဖြစ်မြတ်စွာဘုရားပွင့်တဲ့အခါမှာနတ်ပြည်နတ်ရွာတွေစီကားနေတာကိုတပည့်တော်ကိုယ်တွေ့ရပါတယ်လို့အဲ့ဒီစကားလေးကိုလျှောက်ပြီးတော့ တရားမင်းကြီးကဇလန်းတဘုတ်ကိုဆက်လျှောက်တယ်တကယ်ဖြစ်ဖြစ်ခဲ့တဲ့ဇလန်းလေးတဘုတ်ကိုဆက်လျှောက်တယ်အဲ့ဒါတော့တရားမဟုတ်ဘူးတရားမင်းကြီးရဲ့သားလာဖြစ်တဲ့လူပြေကအသက်ရောက်လာတဲ့နတ်သားနတ်တွေအကြောင်းပဲအဲ့တော့တရားမင်းကြီးကလျှောက်တယ်ကပိလဝမြို့ကတဲ့ ကောပိကဆိုရက်တကဝီအခိဝင်မင်းသမီးတူဟာဖရာဘောမှာကြီးညိုတယ်တရားဘောမှာကြီးညိုတယ်တန်ခါဘောမှာကြီးညိုတယ်ကိုကျင့်သီလကိုဖြစ်ကျင့်နေရှိတယ်ကောပိကနာမတကြထိတာဟောတိကောပိကဆိုရက် တကြမင်းသမီးတူပုရိပတ္တနာဓမ္မပတ္တနာသံဃိပတ္တနာဖယတရတံဃာကိုချီညိုတယ်တိလေသူပရိပူရကာရီတိကိုကျင်းတိလာကိုဖြစ်ချင်းနေရှိတယ်တဲ့ပါအိဋ္ဌတံဝိရစစ်တောပုရိတတံဘဝေတဝါသူမဟာအမျိုးသမီးဘဝကိုစွန့်ပြီးတော့အမျိုးသားဘဝအနေနဲ့ အဲ့ဒီကွယ်လို့နှိမ့်ဆရောက်တဲ့အခါမှာနတ်ပြည်နတ်ရွာရောက်လာတယ်။တော်ရိန်သာနတ်တည်းရဲ့အတိုင်းဝိုင်းနဲ့သူရောက်လာတယ်။တော်ရိန်သာနတ်ပြည်မှာသူ့ကိုခေါ်ပကနတ်သားလို့သိကြပါတယ်တဲ့။နော်ခေါ်ပကနတ်သား။တကြမင်းကြီးရဲ့သားအဖြစ်မွေးလာတယ်။အဲ့ဒီခေါ်ပိကာဆိုတဲ့ အမျိုးသမီးကတရားမင်းကြီးရဲ့သားအနေနဲ့မွေးလာတယ်သူ့ကိုခေါ်ပကနတ်သားလို့ခေါ်ပိကာဆိုတာအဋ္ဌိလေခေါ်ပကဆိုတာပုံနေပေါ့အဲ့တော့အမျိုးသမီးဘဝတုန်းကတော့ခေါ်ပိကာလို့ခေါ်တယ်နတ်ဖြစ်တဲ့အခါကျတော့နတ်သားဖြစ်လာသည့်အတွက်ကြောင့်ခေါ်ပကနတ်သားလို့သူ့နာမည်ကအဋ္ဌိလေကနေပုံနေဖြစ်ပြောင်းသွား
ตาจะไม่นี่ตาผิดตาไม่เออแล้วตันเนี่ยบวชมาอมโยตาผิดไหลอมโยตมีผิดไหลตาฤาได้จอมไม่สามหมดเนาะได้จอมไม่สามอมโยตมีจีผิดได้ปกติไม่ใช่ดุอมโยตาจีผิดได้ปกติแล้วไม่ใช่เนาะปุมาอาภิเนาะที่ปรดาระ ปาระดาระปาระดาริกาลูกขอเรตุระบายไอ้หนอกเป็นเนี่ยเป็นมาได้ปกติอ่ะเนาะမျိုးသမီးဘဝရောက်တတ်တယ်လို့သူတို့ဆိုတယ်ကာမိသမီးဆာဆာရာကျွလွန်တဲ့ပုဂ္ဂိုလ်တွေလည်းမျိုးသမီးဘဝရောက်တတ်တယ်လို့သူတို့ဆိုတယ်အဲ့တော့ပုံမှန်အပြင်တန်တရားလဲနေတဲ့အချိန်မှာမျိုးသားဖြစ်ခြင်းမျိုးသမီးဖြစ်ခြင်းဆိုတာသူရဲ့ဘဝအခြေအနေ သူပြုတ်လို့တဲ့ကုသကံအကုသကံအလျောစဖြစ်ကြတယ်လို့သူတို့ပဲမှတ်သားရမှာဖြစ်တယ်အဲ့တော့ရှင်အနန္ဒာတိပင်နေခုနှစ်ဘဝလောက်အမျိုးသမီးဘဝရောက်သွားဘူးတည်တယ်ပြောတယ်စတ္တဝိဆေဘွေရေပါနာရဏကတ္တပါစတ်ထဲမှာအင်္ဂတိမင်းကြီးရဲ့တမီးတော်ရုစာ ထေဝီဆိုတာရှင်အနန္ဒရဲ့လောင်းမဲ့သူကအဲဒီတော့ကရှင်အနန္ဒရဲ့လောင်းအမျိုးသမီးဘုရားရောက်သွားတာအဲ့တော့အမျိုးသမီးဘုရားရောက်သွားတာလည်းရှိတယ်သူတို့ဖြာရိယပြီးတဲ့ဖြာလောင်းတွေကတော့အမျိုးသမီးဘုရားမရောက်ဘူးလို့ဆိုတယ်နော်အမျိုးသမီးဘုရားဘယ်တော့မှမရောက်တော့ဘူးသူတို့ကတော့အကုသိုလ်မလုပ်တော့သည့်အတွက်ကြောင့် မျိုးသမီးဖြစ်စေနိုင်တဲ့အကုသိုလ်ကိုမပြုတ်လို့တည်အတွက်ကြောင့်မရောက်တော့ဘူးလို့သူတို့ပြောမှဖြစ်တယ်။အဲ့ဒီကောပိကဆိုတဲ့တัจ္ကမင်းသမီးဟာသူစိတ်ဓာတ်ကအမျိုးသမီးဘဝကိုရွံ့မောင်းပြီးတော့အမျိုးသားဘဝဖြစ်ခြင်းလို့သူဟာ စိတ်ဆန္ဒပြပြတဲ့အတိုင်းပဲဒါဝိနေသနတ်ပြေရောက်လာတယ်။တရားမင်းကြီးရဲ့ရှင်ခွင့်ထဲမှာလာရောက်ပွေးဖွာလို့တရားမင်းကြီးရဲ့သားဆိုပြီးတော့ဖြစ်သွားတယ်။အဲဒီမှာခေါ်ပကလို့တည်ကြတယ်။သူ့အပြင်သူနဲ့တစ်ချိန်နဲ့လို့မြတ်စွာဘုရားရဲ့တပည့်ယဟန်၃ပါး မြတ်စွာဘုရားသာသနာတော်မှာဝင်ပြီးတော့ယဟန်ပြုတ်ပြီးတရားကျင့်ခဲ့တဲ့တပည့်၃ပါးကလည်းပဲတဲ့ခန္ဓာဘတ်နတ်အတိုင်းဝိုင်းမှာလာပြီးတော့ဖြစ်တယ်ခန္ဓာဘတ်နတ်ဆိုတော့တရားမင်းကြီးရဲ့ချွေးရံထဲမှာဆိုတော့သူတို့အောက်တန်းကြတယ်ပေါ့နော်တရားမင်းရဲ့သားကသူတို့ရဲ့အစင်တမြင့်အဲ့ဒီဘုန်းကြီးတော်ဘဝက ဒီမြတ်စွာဘုရားရဲ့သာသနာတော်မှာယဟန်ဝတ်ပြီးတော့နေပြီးတရားထုတ်ခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ပါရဲ့တန်းနဲ့သူတို့ဟာခန္ဓာဘာနဲ့အတိုင်းဝိုင်းထဲမှာလာရောက်ပြီးတော့မွေးဖွားကြတယ်။နော်ခန္ဓာဘာနဲ့ကြည်တိဖြစ်နေကြတယ်။ခန္ဓာဘာနဲ့ဆိုတာဖြစ်ပြောရေးနဲ့တွေပဲ။သူတို့ဟာကာမဂုဏ်အာယုန်နေနဲ့ စိတ်ဝင်စားပြီးတော့ကာမဂုဏ်အာယုန်ဤတော့ကဏ္ဍဝဏ္ဏဆိုတာအဆူတို့အကတို့အတိမှုတ်တွေဝါသနာပါတဲ့နတ်တွေကိုအဲ့တော့ဖြောပြီးဤနတ်တွေပေါ့အဲ့တော့ကာမဂုဏ်အာယုန်ဤပေါ်မှာနိမွန်ပြီးတော့တရားမင်းကြီးကိုဖြည့်ပြော်ရတဲ့အတိုင်းဝိုင်းနဲ့ရောက်လာပြီတရားမင်းကြီးကိုလာရောက်ပြီးတော့ဖြည့်ပြော်ကြရတယ်သူတို့က ဖြစ်ပြောတဲ့နတ်အတိုင်းဝိုင်းထဲမှာသာသနာဘောင်ကဖုန်ကြီးတုံမအဲ့ကဏ္ဍဝဏ္ဏလာဖြစ်တာ။အဲ့ဒီခောပကနတ်သားအမျိုးသမီးဘွားတော်ကဖြစ်လာတဲ့ခောပကနတ်သားကမြင်လိုက်တဲ့အခါမှာသူကတရားမင်းကြီး ရဲ့သားဆိုတော့သူတို့ကအဖြေပြောခံရတာပေါ့နော်အဲ့ဒီမဲ့အဆိုးအကနေလာပြီးလှုပ်နေတဲ့
Nadi kanabat nata tau cilai dek kajaro. Eri kobokan nata nga mami doare. Eri kuro jiri ha tu ai ma songkan doare kuro re. Tu ai ma songkan doare pouni ri. Tau ma leunga tu ai ma songkan doare. Era ne kobokan nata ga turu. ပေးတဲ့ထက်ကနေထပြီးတော့သူပြောလိုက်တဲ့စကားကတော့ကုတော်မူခန္ဓာမှာတုံမေမာရိတာတသဗကဝတ္တမအတုထားတယ်ကိုရောရုပေပဲမြမျက်နှာလှဲ့ပြီးမြတ်စွာဘုရားတရားကိုနားခဲ့ကြတာတော့ ਨੇ တပည့်တော်မှာကျွန်ုပ်တော်မှာအမျိုးသမီးဖြစ်ပါလေတဲ့။ဖရာတရားတန်ခါရဏသုံးပါးကိုကြီးညိုလို့တိလန်းကိုဖြစ်ကျင့်လို့အမျိုးသမီးဘဝကိုဖယ်ရှားအမျိုးသားဘဝနဲ့တော်ရင်သာနှပ်ပြမှာတရားမင်းကြီးရဲ့တာလာလာဖြစ်တယ်တဲ့။ကျွန်ုပ်ကိုအခုကောဘကလို့ကောဘကတတလို့သိကြပါလေ။ကိုရောတို့ကတော့မြတ်စွာဘုရားထံမှာ သာသနာဘုံဝင်ပြီးတော့ယဟန်ပြုတ်ခဲ့ကြပါလေတဲ့။ဘာဖြစ်လို့အောက်တန်းနောက်တန်းကြတဲ့ခန္ဓာဘဏ္ဍတရဲ့အတိုင်းဝိုင်းမှာဖြစ်ကြရတာတော့။ဆိုပြီးတော့ဒုဋ္ဌိဋ္ဌရူပဝတ္တဘောအတ္တပါ။သူစိတ်ကြီးတွားလိုက်တာပေါ့လေ။မကောင်းတဲ့မြင်ကွင်းကိုဒီနေ့မြင်လိုက်ရတယ်ပေါ့။စိတ်မချမ်းသာစရာကောင်းတဲ့ ငွေငုတ်မြင်လိုက်ရတယ်ဒီနေ့ဟာကမ္မကောင်းမှုနော်ကိုယ့်ရဲ့သရင်သုံးဘောတွေသရင်သုံးဘောတို့ဆိုတာမြတ်စွာဘုရားရဲ့ဘုရဝတ္တအချင်းချင်းကိုသာတ္တမိကလို့ပြောတာနော်အမျိုးသားမြို့သမီးတွေကလည်းဘုရဝတ္တရှန်နေကလည်းပဲဘုရဝတ္တဆိုတော့အဲ့ဒါကိုသရင်သုံးဘောလို့သုံးတယ်ကိုယ့်သရင်သုံးဘောအချင်းချင်းဘာသာတူအချင်းချင်း အောက်တန်းကြတဲ့ဘဝရောက်တာကိုတွေ့ရလို့အမတမဆိတ်မချမ်းသာဆိတ်မချမ်းသာဝဲကောင်းတဲ့မြင်ကွင်းကိုမြင်ရတယ်လို့အဲ့ဒီနတ်သားကညှိတွားပြီးတော့ပြောလိုက်တာနော်သူပြောတဲ့စကားကကိုရောတို့တရားနာတာဖယ်ဖက်မျက်နှာလှဲ့နာနေကြတာတော့ကုတော်မူခါဆိုဖာကို ဖျက်တရားကိုကြင်ညာကြုတ်ကိုအထုတ်တဲ့ကဘာစိတ်ကူးတွေနဲ့ကိုရောတို့ကျင်လာခဲ့လို့ဒီလိုဖြစ်ရတာတော့မြင့်မြတ်တဲ့ဘဝရောက်တဲ့အတန်နဲ့ဘာဖြစ်လို့ဖြစ်ပြောရေးနဲ့အတိုင်းဝိုင်းနဲ့မှလာဖြစ်ကြတာလေအဲ့တော့ဒီကောဘကနှစ်သားကအပြစ်တင်ပြီးတော့ပိဋကတ်ထဲမှာပြောလိုက်တဲ့အခါမှာအဲ့ဒီနှစ်သုံးပါးရှိတဲ့ထဲကဖြစ်ပြောရေးနှစ်ဘာက တတိယသွားတယ်သူတို့အတိတ်ကိုတတိယသွားတယ်သူကတတိပေးလိုက်သလိုဖြစ်သွားအဲ့ဒီတတိယသွားတဲ့အခါမှာသူတို့ကချက်ချင်းပဲစံဝင်စားပြီးတော့ဒီဘွားကဆုတည်ပြီးဗြဟ္မပရောဟိတဆိုတဲ့ဗြဟ္မဘုံကိုရောက်သွားကြတယ်ဒါတော့ဗြဟ္မမင်းမဟုတ်ဘူးဗြဟ္မမင်းရဲ့တဆင့်နေတဲ့ဗြဟ္မပရောဟိတသူက ပြမပါရိသ္စာပြမပရောဟိတမဟာပြမဆိုပြီးပထမဆုံးပြမဘုံကအဆင့်၃ဆင့်ရှိတယ်ပေါ့အမြင့်ဆုံးဆင့်ကမဟာပြမမဟာပြမရဲ့တဆင့်နေရင်ပြမပရောဟိတအဲ့ဒီတဆင့်နေတာပြမပါရိသ္စာအလဲလက်တန်းဖြစ်တဲ့ပြမပရောဟိတဘုံကိုနှစ်ပါးကတော့ချက်ချင်းပဲ အရင်ကအားထုတ်ခဲ့တဲ့တရားတွေကိုပြန်တတိယပြီးစံတရားကိုအားထုတ်လိုက်တာစံတရားနဲ့အစွမ်းအစွမ်းကြောင့်ချက်ချင်းပဲနှစ်ပြည့်ကဆုတည်ပြီးတော့ပြမပြည့်ဖြစ်သွားတယ်။ဒါပေမဲ့လို့အဲ့ဒီထဲကနတ်သားတယောက်ကတော့ခုချိန်ဒီကနေတော့မှတ်သွား။ဟုတ်။တပါးတော့မကြွဖူးလို့ပြောရမှာ။ နှစ်ပါးကြွတော့တတိပေးလိုက်တာနဲ့နှစ်ပါးကြွတော့တပါးမကြွဘူးအဲ့ဒါကိုတရားမင်းကြီးကမြတ်စွာဘုရားကိုရှောက်တာ
ชาวเด็กกาถาเรียนเนี่ยแหละชาวเด็กเออกาถาเนี่ยดีสุนี่อะดีเบกะตีบีรอมาทูชาวบีรอที่ยะสวบยาเยเตียเนี่ยปะเตบีรอตันเตียเกษินลูกยะสวบยากูชิโคจาเรเออยะสวบยาเตียรอกูตีบีรอที่ นาตาเนี่ยยอกกับเจ้ามารอหิตาเจ้ามาผิดตัวจาเลยสุดาก็เปล่าไปรอพระสวดพระองค์ตะจําไม่เนี่ยเมฆมีผู้ซะไล่ดิตัตตธรรมตปฏิยาอกตังมาติมาริตาเลยอศีบยาเดเอริโกโรนะปาหาเอรินัตนะปานัตตาเนี่ยยอกหาฉะชิ้นเมศีบยาฮ้อเดอดิกตยาตรุจิ้ง จิ้งไอ้เรื่องเดียวกูเปลี่ยนไปแล้วนั่นลงด้วยอะไรท่านเนี่ยตัวใหญ่เนี่ยตัวเราหับจะมาบุกเปลี่ยนตัวจ้าเอริเดียเป็นอุดยาเลยสระตุติฉันตัดตัดธรรมตาปฏิยาอากาศมาติมาริตาเอริเดียวติฉันนู่นที่เราที่ยาวลาดาบาร์เนี่ยกระดาวกระดาปะข้าวดาปิญญาปุ๊บเสมุมาริตา เสียบยาเย่ขึ้นผิวเจียรู้สิมีคนมีรูปอะไรอะไรเนี่ยสาชาวดาเนาะเพียงนี้ด้วยจริงแต่ชาติการีเปลี่ยวไปหรอคุณว่าเอริลูเพียงตาตนาดอมาทุชาเร่เดียดมาเรื่องตุ้ดีเจเน่น่าเลี้ยงเนี่ยแต่ไอ้เรื่องอ่ะปุถุเสมาสิเดียร์แต่จะไม่เอา เออทุจริตเดียร์เรื่องตีเจเน่เออเรื่องอุติบุตรเนี่ยสอบยาขึ้นผิวเจเน่ขึ้นผิวเอ๋สุรุษีมีกุมมีจิมาเลยสุรุษีสอบยากะมีกุมมีขึ้นมาผิวเกณฑ์เลยมาพยากรณ์เนี่ยมาดุยเลยเดดุยเลยอุทุพอทาระพยากรณ์ป่าดุยดงสอริเชมาที่การดังวิโตโตข้ออย่างเยาะข้อ แต่ยามีหาสิทธะนี่เนี่ยเนี่ยบ่มีอาสาสิทธะนี่เนี่ยสิ่งเจริญปกุพเชเดอเดี๋ยวตัวรู้ว่าตรงนั้นสิ่งของนั้นเราเอาสิเนี่ยประเดี๋ยวสิ่งตัวมันมีอยู่เอวดามาอยู่ตาเรียพิมพ์มาเดี๋ยวเนี่ยสิ่งเดียวตัวมันมีอยู่ถ้ามันรู้ที่การัตตาตัวสิทธะพิมพ์เส้นพิมพ์มาตาสิทธะพิมพ์เส้นนะฮะเนี่ยบ่มีอาสาจ่าเก็บไปเด็ก ยังเก่งสิมันเป็นยังปุ๊บสิ่งตัดดีแต่แบบนั้นอาจจะเต็มยี่ตันเยาว์ปุ๊บสิ่งตัดดีตัวหางอุบามีมีที่แกกูจูชีเรียมีมาตีจาเรว่าสุดตัวสิ่งตัดกันยี่สิ่งเจนี่ละสิ่งเจนี่ลูกศิษย์พี่เราจะก้าวเลยสิ่งเจนี่เราไปดิแต่ว่าตัวมีเรื่องมีกองอะไรเว้ยชูมือแบบชิฟูก่อนยูชันน่ะเนี่ยปัตตเดมีกองนี่แบบชิลิเม ใช่ไหมเบ้โน่นัทธาตาหิตาอาจูเมเนปัตตระมหาภูเรศิษย์สัตตาหัมปุถุภยากรีตามีตังคิบะมีวะอาสานิตรีตุเมลุงอาพิเศษไรเมสุเนตุอาชัชนาเลตวานไหนเนี่ยเราได้ยศวิยาเก่าเนี่ยมาดุยตุสิทธะสิ่งเจนี่ได้จะอาวี ถ้าจะมองดูตัวมีเรื่องไม่ก่อนแหละก็ไม่พิมพ์งาเปลี่ยวไรเนี่ยตัวเช่นนั่นเลยไหมยศวิยาเอ็ดดูตัวพี่ดอกตัวแบบเปลี่ยวไรตรงส่วนปุ๊บสาวตัววะมันเป็นยังยังเก่งสิมันน่าติดสติแต่ถ้าได้ว่าเป็นยังได้ฮัมมันฮัมอันดังกรมีดีแต่จะไม่เนี่ยเป็นสิทธิ์ที่สีละ ป่าเว็บป่าเว็บพี่พี่มีเสียงเสียงเสียงสีดำมีไม่ได้ยังมีคนนี้กูอาพี่เมย์มีคนนี้ส่งกูอาด้วยอาพี่เมย์รู้สึกไม่ได้ยังอาพี่เมย์แต่ก็นั่นเป็นยุคพี่อะไรเย่เพิ่งขอมุ่งพี่เด็กเสียงดาริบุตรารู้สึกอารมณ์แบบเดียวเราไม่เสียงเสียงสีดำมีอาพี่เมย์รู้ พยายามว่าด่าเล่นที่รูปย่อได้สิเลยเช่นดาริบุตรารู้จักรู้ปุ๊บสัตว์ตัวว่าสานิตามาไม่ว่าอู้ไม่
ไม่กวนจาบีมาติติยาบาลัยเมဖြည့်မဲ့ဖြည့်နိုင်တယ်မဖြည့်နိုင်ဘူးနောက်မှသိမယ်ညာဆိုပြရတော့အဲ့လိုမဟုတ်ဘူးမဖြည့်နိုင်တဲ့ပု္ပ္ပာစာမရှိဘူးမရှိသည့်အတွက်ကြောင့်ပု္ပ္ပာဝတ္တဝယံပညာပု္ပ္ပာဝတ္တဝမံပညာယံဂိဉ္စီမနသိစတိမင်းစိတ်ထဲရှိတာမေးတယ်အာမေးမေးအဲ့ဒီမေးခွန်းတွေကိုငါဖြည့်မယ် ညစွာပြကအဲ့လိုခွင့်ပြုလိုက်တာအဲ့လိုလဲခွင့်ပြုတဲ့အရာရောဒီဝကောင်းဆောင်တရားမင်းကြီးကညစွာပြကိုပထမမေကွန်စတင်ပြီးတော့မေးပါတယ်တဲ့ဗာမေကွန်လုံးဆိုသူမေးတဲ့မေကွန်လေးကနည်းနည်းရှိတယ်နော်သူမေးတဲ့မေကွန်လေးကကိဉ္တန်ယောဇနာနုခောမာရိတ ထေဝမနုဿအတုရနာဂခန္ဓပါရှေးစင်းကြီးတန်တိပုထုကာယတော့မေကွန်မေးထားတဲ့စကားပိုက်တွေကနည်းနည်းရှိတယ်ပေါ့နော်အရှင်ဘုရားတဲ့ထေဝရိမနုဿရိအတုရရိနာဂရိခန္ဓပါရိလောကမှာတခြားရှိသမျှတရားတွေသူတို့တွေဟာတဲ့ ရှံကင်းညင်ညာတယ်ဒံကင်းညင်ညာတယ်နော်ဖေးရအန်ရဲ့ကင်းညင်ညာတယ်ဒုက္ခကင်းညင်ညာတယ်ဒုက္ခကင်းကင်းနဲ့ရှံသူကင်းကင်းနဲ့နေချင်ညာတယ်ဆိုတဲ့စိတ်ဆန္ဒတွေရှိတယ်ဒါပေမဲ့လို့သူတို့မှာယံမကင်းကြဘူးအပြစ်ဒဏ်လည်းမကင်းကြဘူးနော်နှိမ့်ဆက်မဲ့ရန်သူနေနဲ့တွေ့ရတယ်ဒုက္ခတွေရောက်ကြတယ်နော်ရှံသူတွေနဲ့နေထိုင်နေကြတယ် စိတ်ထဲကတော့ဘေးအန်ရဲ့ကင်းညင်တယ်။ရှန်သူမရှိခြင်းဘူး။သို့တော့တကယ်ကြတော့စိတ်ချမ်းသာမှုကိုချမ်းသာမှုတွေတကယ်မရှိဘူး။ဘေးအန်ရဲ့ကင်းညင်တာမကင်းဘူး။ဘေးအန်ရဲ့နေနဲ့ပဲကြုံတွေ့နေရတယ်တဲ့။အဲ့ဒီလိုကြုံတွေ့နေခြင်းဟာဘယ်အနှောင်အဖွဲကြောင့်ဖြစ်ပါသလဲ။သူမေးလို့ရကိန့်တန်ယောစနာ ဒီကွာဘယ်လိုနှောင်ဖွဲ့ရရှိနေလို့သူတို့ဒီလိုဖြစ်ရတာလဲဟုတ်တာပေါ့ဘသူပဲဖြစ်ဖြစ်ဖေကင်းရံကွာဖေရံအန္တရာယ်ကင်းကြပါစေဖေရံခတ်သိမ်းကင်းကြပါစေဆင်းရဲခတ်သိမ်းကင်းကြပါစေနော်ချမ်းသာတို့ကိုကျိုးဆောင်နိုင်ကြပါစေဆိုတာဒါလူတွေရဲ့ဆန္ဒဒီတိုင်းပဲလေဖေရံနဲ့ကင်းနေနေ အနေကင်းကင်းနဲ့ချမ်းချမ်းသာသာနေချင်ကြတယ်။ဒါပေမဲ့အဲ့ဒီဆန္ဒရှိတဲ့အတိုင်းဖြစ်လာလို့ဆိုမရှိဘူး။မဖြစ်ဘူး။ဘေးရန်ကင်းခြင်းပဲဘေးရန်နဲ့တွေ့နေတယ်။ရန်ကင်းခြင်းပဲရန်သူနဲ့တွေ့နေရတယ်။အဲ့ဒီလိုတွေ့နေရတာဟာဘယ်လိုအနှောင်အဖွဲ့ဘယ်လိုတန်ရုံးစင်နေဘယ်လိုအကုသိုလ်တွေကြောင့်ဖြစ်တာပါလဲ။ဒီမေကိုမေးတာ။ ညစာပြကဖြေလိုက်တယ်အိတ်တမစ္စရိယတန်ယောဇနာခေါ်ဒေဝနာမိန္တာတဲ့တရားမင်းနဲ့ဒေဝရီမနုဿရီအတုရာရီနာဂရီခန္ဓပါရီတခြားသောတတ္တဝါရီဘေးရန်ကင်းညင်ရလေမကင်းရတာဟာတခြားကြောင့်မဟုတ်ဘူးတဲ့ ဧတ္တမစ္စရိယဆိုတဲ့နှောင်ကြိုးကြောင့်ဖြစ်တယ်လူတွေရဲ့စိတ်ထဲမှာသူကနှောင်ဖွဲ့ထားတယ်လို့ဧတ္တမစ္စရိယရှိနေလို့ဖြစ်တာလူတွေရဲ့စိတ်ထဲမှာဧတ္တမစ္စရိယဆိုတဲ့ဆွဲလန်းမှုတွေရှိနေတယ်ဒါနဲ့တန်ရုံးစင်လို့ခေါ်တာပေါ့နော်တန်ရုံးစင်ဆိုတာနှောင်ကြိုးပဲဖြောက်ဖြက်လို့မရနိုင်တဲ့အဲ့ဒီဧတ္တတန်ရုံးစင်နဲ့မစ္စရိယတန်ရုံးစင် အဲ့တော့ဒီနေရာမှာသဘောပေါက်အောင်အိတ်တာဆိုတာချက်လက်စီကိုပြောတယ်တဖက်သားအပေါ်မှာအပြစ်မြင်တဲ့စိတ်တက်အကောင်းမပြောနိုင်တဲ့စိတ်တက်လူတယောက်ကြီးပွားတုတ်တတ်တာကိုမနှစ်မြို့တဲ့စိတ်တက်တဖက်သားကောင်းစားရင်မနှစ်တဲ့စိတ်တက်မြို့တာအိတ်တာလို့ခေါ်တယ်မစ္စရိယဆိုတာကြတော့ကိုကြီးပွားတယ်လို့တဖက်သားကိုမကြီးပွားစေချင်တာ အဲ့တော့ဧတ္တကသူများရဲ့အောင်မြင်မှုကိုအာရုံပြုတယ်လို့ပြောတာ
Misariyaka koye aumye mugu ayo biureso. Era madu wuturu ti tawawan nakuwa madu ra. Ayo saida ga tumya ye chipa mugu ayo saida bi pshita ga eita ko chipa mugu ayo saida biro pshita ga misariyaka. Enta ne ne istra ne bo no. Tumya ye aumye mugu manalu pshita eita koye ayo mugu. ไอ้โกยไอ้โมไอ้โกยเอออจิปัตตุเตมุโกอายุปิปิรตุรวาริไม่ผิดไม่ยะสิจินะมิสริยามิสริยาဆိုတဲ့စကားလုံးကမာอิสริยလို့ပုတ်ဖြတ်ပြီးတော့อิสริยဆိုတာအောဘွယ်အချင်းဤထူးခြားတဲ့အချင်းဤဒီထူးခြားတဲ့အချင်းဤဟာဘယ်သူမှမဖြစ်ပါသေးနဲ့ငါတယောက်တည်းပဲဖြစ်ပါသေး ဒီခွင့်ရေးဟာငါတယောက်တည်းသာရပါသေးဆိုစိတ်တမျိုးဒီလိုဆိုလို့ရပေါ့နော်အဲ့ဒါကိုဝန်တိုးတယ်နှမျောတယ်လို့ပြောတာအဲ့တော့ဣဒ္ဓနဲ့မေစရိယကအာယုန်ကြီးမတူကြဘူးဣဒ္ဓကတဖက်သားရဲ့ချိပွတ်တုတ်တဲ့မှုကိုအာယုန်ဆိုင်တယ်မေစရိယကကိုယ့်ရဲ့ချိပွတ်တုတ်တဲ့မှုကိုအာယုန်ဆိုင်တယ်အဲ့တော့သူများချိပွတ်တုတ်တဲ့မှုကိုအာယုန်ဆိုင်တဲ့အခါမှာမနာလို့စိတ်ဖြစ်တယ် ကိုယ့်ရဲ့ជីវတ်တုတ်တဲ့မှုကိုအာယုံပြုတဲ့အခါမှာသူများတွေကိုမရစေခြင်းနဲ့ဝန်တိုးတဲ့စိတ်ဖြစ်တယ်။တခုနဲ့တခုကမတူကြဘူး။အဲ့ဒီအိဒ္ဓဣစရိယလောကကြီးမှာជីវတ်တုတ်တဲ့မှုမရှိတာအဲ့ဒီအိဒ္ဓဣစရိယပဲ။ဒီကနေ့ခင်မှလည်းလူတွေကိုကြည့်လိုက်။အိဒ္ဓဣစရိယရဲ့တယုတ်တရားမတမပေါ်တယ်။ မနာလို့မရှုစိမ့်ဆိုအဲ့ဒါအိဒါလေးအကောင်းမပြောနိုင်ဘူးเนาะအကောင်းမမြင်နိုင်ဘူးသူများအပြစ်ဖယ်ပြောတယ်ကိုရှိမှလာပြီးတော့ဟိုချိမန်စကားပြောရင်လည်းလက်မခံနိုင်တာအဲ့ဒါမစ္စရိယသူများကိုအကောင်းမမြင်တာကအိဒါเจလက်စီနဲ့စတရင်ဂျီနက်လို့ခေါ်တာเจလက်စီအိဒါကเจလက်စီဖြစ်တာ ว่าสเตรนจีเนสကိုယ့်ရဲ့အခွင့်အရေးကိုသူများကိုမပေးနိုင်တာအဲ့တော့အဲ့ဒီအိတ်တန်နဲ့မစ္စရိယနှစ်ခုသည်ဒီဘဝအတွက်လည်းခြိပွားဖို့အတွက်မဖြစ်နိုင်ဘူးနောက်ဘဝခြိပွားဖို့အတွက်လည်းမဖြစ်နိုင်ဘူးတဲ့အိတ်တန်မစ္စရိယဟာအမှန်တမ်းဆိုးတယ်လူရဲ့စိတ်ဓာတ်တယ်အဲ့တော့ကိုယ့်တဏ္ဍာမှာဒီသဘောတရားတွေဖြစ်လို့ရှင်မဖြစ်အောင်ထိန်ရမဖြစ်အောင်ဖယ်ရှားပြရ တမ္မပုရုဇဉ်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအိဒ္ဓမစ္စရိယရှိတယ်။တောတပံဖြစ်မှသာလဲအိဒ္ဓမစ္စရိယပြောက်တယ်။တမ္မပုဂ္ဂိုလ်တွေမှာအိဒ္ဓမစ္စရိယရှိနေတတ်တယ်ပေါ့။ထင်းထင်းရှားရှားရှိတာနဲ့မထင်မရှားရှိတာဒါကွာ။ထုတ်ပြောတာနဲ့ထုတ်မပြောတာအဲ့ဒါကွာ။စိတ်ထဲမှာမကြိုက်တာ။နော်စိတ်ထဲမှာမကြိုက်တာလူတယောက်ကြီးပွားနေလို့ရှင်အကောင်းမပြောချင်တာ။ အဲ့ဒါအိဒါပဲကိုကြည့်ပွားတာမျိုးသူတို့ဘာကိုမကြည့်ပွားစေချင်တာမစ္စရိယလို့အဲ့တော့မစ္စရိယကတော့ငါမျိုးခွဲတာလေအိဒါကတော့ငါမျိုးခွဲတာမရှိဘူးမစ္စရိယကတော့ငါမျိုးခွဲပြတယ်ကိုယ့်ရဲ့အခြေအနေကငါ့ကိုရှင်တစ်ခုကပါတော့ဆိုအာဝတ္တမစ္စရိယကိုနေထိုင်တဲ့နေရာသူများလာတာမကြိုက်တာသူများကိုမပေးနိုင်တာကိုနေရာကိုသူများကိုမပေးနိုင် မိထားစီးရင်တောင်ပေါင်ကားထိုင်နေအထုပ်ပေးချထားတယ်သူများလာထိုင်မှာဆိုလို့เนาะသူများလာထိုင်မှာဆိုလို့ပပေးနိုင်ခဏလေးတွေးတဲ့နေရာတောင်မပေးနိုင်တာဒါအာဝတ္တမစ္စရိယလို့ပြောလို့ရလာဘမစ္စရိယဆိုတာကိုယ်ရတဲ့အခွင့်အရေးမျိုးသူတို့ကမရစေချင်ကုလမစ္စရိယဆိုတာကိုနဲ့ခင်မင်းနဲ့ပုဂ္ဂိုလ် သူတို့ဘာနဲ့ခင်မှာမကြိုက်ဘူးသူတို့ဘာမိတ်ဆွေဖြစ်မှာမကြိုက်ဘူးအကူလမစ္စရိယဝန္နမစ္စရိယဆိုတာကိုလှတယ်လို့သူများမလှစေရင်တနည်းအားဖြင့်ကိုချီးမွမ်းခံရတယ်လို့သူများကိုချီးမွမ်းခံတာမကြိုက်ဘူးချီးမွမ်းရင်မကြိုက်ဘူးသူများကိုချီးမွမ်းမယ်ဆိုရင်အပြည့်စုံမချီးမွမ်းမှုရှော့ရှော့ပေါ့ပေါ့လေးပြောတယ်ဒါလည်းမစ္စရိယသဘောပဲ တခါတခါစားထဲမှာတုံးတယ်ကာယမစ္စေရကရုဏောဆို
กูกูกูญาดากูกายามิสริยะลุขอเลยกุตุกัมมุเปมากูกูญาเลยว่าแม้อุโบนี่มาไผ่สัตตะเดถ้าจังว่ากูกูญาเลยอุโบใต้ไม่ส่องอยู่ไผ่สามาจောက်ลุญาไล่ถ่าเว้ยเลยกรรมฐานถ่ายญองลุสุบิรอะกูกูญาเปมัมมะนี่ไม่หลุดถ่าวิยาวิสากุตุรีไม่ย่าถ่า กูกูญาดากูขันธ์กูอยู่ญาดาเป็นมันน่ะไม่ขันธ์ไหนเอ้อนี่กูเลยมิสริยะลูกตรงเนี่ยได้แม้ดีมิสริยะเราไม่เข้าหูกูกูญาดาเอาเปล่าหัวก็เราใส่แท้มาผิดเดมิสริยะเนาะไอ้นี่ลูกไอ้ตามิสริยะนี่หนองอยู่เตถ่าเดเตยินขันธ์อะไรดูดิณัตติตระวะฤหาเดดี ยังกินยี่มาเลยเนี่ยยังไม่กินยาวผีกินยี่มาเลยเนี่ยผีไม่กินยาวผีนี่จ้าเลยเด็กถ้าเจ้าเดียวเองอุตส่าห์ไม่ยังมีรู้ยังสบายรู้ผิวเลยเด้อผีเลยเด้ออัตตะมโนตะโกติวานะไม่โนปะกาวะโตปะติตังบินันติอนุโมทติยังสบายผีเลยเด้อตัวว่ามีวันตา ว่าเมื่อวันตาเอวามิตรังปะกาวะเอวามิตรังตุกตาเข้าบาร์เรพยาเข้าบาร์เรพยาเตยนามิตรังเก่งข่าววิกตากระทั่งกระทาปะกาวะโตปัญญาวิยากรณันตุดวะยศวิยาพีระกูดีวิโรจานาลายะเรขามาที่เช่นเนี่ยปัตติวิตันเดียเก่งต่อไปดีวิโรดีเช่นเนี่ยปัตติวิตันเดียเก่งต่อไปนั่นมันจะไม่กูไหม นั่นมันจะไม่กงผิวเลยนะหกบาทเลยพี่อาชิมพี่อาพี่จ้าอย่าลืมที่พี่รอดีเช่นเนี่ยปัตตวิตันเดียเก่งตัวบ่ปีลูกสูบีรอแต่จำเองอะยศวิยาอุสับีรอไม่กงตะคุตทำไม่เพียงปัตมะไม่กงปีเลยคำสั่งเลยปีรอไม่เลยไอ้ตามิสริยันปานามาริตาเกินีดานังเกินตะมุริยังเกินสาดิกันเกินบัว สรุปได้ดีเวก้าเสียบยาคู่เบี้ยวเลยไอ้ตาเนี่ยมิสริยาฮะบางูเจ้าขันบีรอบเชิดละตาเลยลูรีเอสไอเดมาบาสีนี่ไอ้ตามิสริยาชิบบาดเลยบาไม่ใช่ไอ้ตามิสริยาไม่ชิบบาดเลยบาไม่ใช่ไอ้ตามิสริยาไม่ชิบบาดเลยบาไม่ใช่ไอ้ตามิสริยาไม่ชิบบาดเลยสุนัยบาดเลย สุดแล้วไอ้ดามิสเรียเจ้าเนี่ยก็บาบาเลยบ่ดาวมีละไอ้ดามิสเรียเจ้าก็บาเลยดูมีละมีรู้มีสบายก็ไอ้ดามิสเรียขอดีวันนั้นไม่เนี่ยปีอะปีอะนิทานนั้นเช็ดเช็มมงเย่หาไอ้ดามิสเรียเช็ดเช็มเจ้าเมย์ลูเรมันนักขู่กวยบ้านนี่เช็ดเช็มมงเย่นักขู่กวยบ้านนี่ เออแต่เพื่อนตาโก้มองเนี่ยแต่เพื่อนตาเนี่ยเอาเมียมู้โก้มองเนี่ยไอ้ตาเพี้ยเลยกูเย่เอาเมียมู้โก้ชิคกี้เนี่ยลูลาเนี่ยมีนูเนี่ยสุดเลยสิมิสเรียเพี้ยเลยปีอะปีอะสิท้าจริงอะมาดูต่อ ไอ้ดามิสิยาเนี่ยเราเสร็จด้วยอ่ะไอ้ดามิสิยาเนี่ยด้วยเพื่อบีรอบเชิดอะไรโทษได้ไหมเพื่อนเออรอบ้านเนี่ยด้วยไหมเพื่อนโทษได้เนี่ยด้วยเพื่อนเนาะสิ่งที่มันไม่จริงนั่นมันเนี่ยไปด้วยอะไรตัวจริงนั่นอะไรมันด้วยเออเราเพื่อนได้ยังเอาเมียนจีบว่ามู้มันน่ารู้มันชูใจมงดีใจสิ่งเหล่านี้ไอ้ดามเพื่อน ก็ยังเอาเมียนจีบว่ามู้กูเมียนนู้เรียบกูว่ามิสเรียพี่เด้อเอลูสูรเรียบเอ้อไอ้ดามิสเรียไอ้ดามเชจิงอ่ะเนาะตัวว่ากูมองดีมู้อ่ะที่กันมิสเรียพี่มู้อ่ะกูอ่ะกูแต่มู้เมียนนู้นี่มู้อ่ะที่กันเชคมู้อ่ะที่กันเลยเอ้อปีอ่ะปีอ่ะนี่ท่าน chichin mongin sore tawa wa nakku go chi bi do
ลูกတွေမှာအိဒါဖြစ်တယ်မစ္စရိယဖြစ်တယ်နော်အိဒါမစ္စရိယဖြစ်တယ်လို့အဲ့တော့ချက်ချင်းမုံညင်းလို့ခွဲခြားပြီးမြင်းနေတဲ့မြတ်ကလည်းပဲလို့အိဒါမစ္စရိယဖြစ်မှာပဲတဲ့ချက်ချင်းမုံညင်းလို့ခွဲခြားမြင်းမှုမရှိတော့ဘူးဆိုလို့ရှိရင်အိဒါမစ္စရိယမဖြစ်တော့ဘူးလို့မြတ်စွာဘုရားကပြီးရပြီးရပါဘော ချက်ချင်းမုံညင်းဆိုတဲ့ကွယ်ပြားချမ်းသာမှုကိုကြည့်ပြီးတော့ဒီအိဒါနဲ့မရှိရဖြစ်တာပါလို့ဖြေလိုက်တယ်ဖြေလိုက်တော့တရားမင်းကြီးထပ်ဆက်မေးပြန်ပြီးရပြန်ပဏ္ဏမာရိတာဂိဏိတာနော်ဒီလိုဆိုရင်ဗျာချက်ချင်းမုံညင်းဆိုတဲ့ကွယ်ပြားချမ်းသာမှုကတော့ဘာကြောင့်ဖြစ်တာပါလဲသူများအောင်မြင်မှုကိုမုန်းတယ်ကိုယ်အောင်မြင်မှုကြတော့ ညနိုးတယ်ဆိုအဲ့ဒီချက်ချင်းမုံညင်းကတော့ဘာကိုအကြောင်းခံပြီးတော့ဖြစ်တာတော့လို့ဆိုတော့မြတ်စွာဘုရားကပြီးရပြီးရန်ခေါ်ဒေဝနာမိတ်နာသန္တနိဒနာဒါကြတော့စိတ်သန္တတဏ္ဍာကိုအကြောင်းပြုတယ်ပေါ့သန္တကိုအကြောင်းပြုတယ်အဲ့တော့ကိုယ်ဟာနဲ့သူဟာ ခွဲခြားလိုက်ခြင်းအဖြစ်သူကကိုယ့်ဟာနဲ့သူဟာနှစ်ခုကိုဒန်းတူမထားနိုင်ဘူးသူ့ရဲ့အောင်မြင်မှုကိုယ့်ရဲ့အောင်မြင်မှုကိုဒန်းတူမထားနိုင်ဘူးအဲ့ဒီမထားနိုင်တာမထားနိုင်တဲ့ကိုယ့်ဟာကိုအလေးသာတဲ့ဆန္ဒနော်ကိုယ့်ဟာကိုယ်သာအလေးသာတဲ့ဆန္ဒသူများဟာအလေးသာတာကိုမလိုလားတဲ့ဆန္ဒ အဲ့ဒီဆန္ဒကိုချိတ်ခံပြီးတော့ချက်ချင်းမုံညင်းဆိုတဲ့သဘာဝနှစ်ခုကွဲပြားပြီးတော့ဖြစ်ပေါ်လာပါလို့အဲ့လိုဖြေလိုက်တော့ဆန္ဒောပဏ္ဏမာရိတာဂိဏိတာနော်ဒါဖြစ်ဖြစ်အဲ့ဒီဆန္ဒကရောဘာကြောင့်ဖြစ်တာတော့ဘာရှိလို့ဖြစ်ရတာတော့ဆန္ဒောကိုဒေဝနာမိတ်နာဝိတကဏိတာနော် အဲ့ဒါအတွေးကြောင့်ဖြစ်တာဆန္ဒကွဲပြားတော့တွေးတော်မှုကြည့်ပြီးတော့ကွဲပြားသွားတာတဲ့ဘလို့တွေးတော်တာတော့လို့ဆိုလို့ရှိရင်သူကလူတွေဟာခွဲခြားသတ်မှတ်တဲ့အတွေးကြီးကရှိတယ်လေပစ္စည်းဆိုလို့ရှိရင်လေဒါကမနက်စာအတွက်ဒါကနေ့စာအတွက် ဒီပစ္စည်းကသူ့အတွက်ဒီပစ္စည်းကငါ့အတွက်စသဖြင့်တွေးတော်မှုတွေကပစ္စည်းနဲ့ပတ်သက်ပြီးတော့ကိုယ်တွေးတော်ခွဲခြားမှုတွေရှိတယ်ဒါခွဲခြားမှုကသဘာဝပဲလို့ပြောလို့ရတယ်တမန်အနေအဖြင့်သူကလူစိတ်ကိုခွဲခြားနေတာပဲအဲ့ဒီခွဲခြားနေတဲ့အတွေးအသည့်ပင်နှင်းစိတ်ဆန္ဒကိုကွဲပြားသွားစေတယ်ခွဲခြားနေတဲ့အတွေး ဘယ်တော့မှမြတ်တာတဲ့အတွေးကိုမတွေးဘူးကိုယ့်အတွက်ကိုယ့်အတွက်သူ့အတွက်ဆိုတာအဲ့ဒါခွဲခြားပြီးတော့တွေးနေတာပဲဖြစ်တယ်အဲ့ဒီတွေးတော်ဆင်ခြင်မှုတွေးတော်မှုဝိတ္တဟာသာနာကွဲပြားခြင်းအကြောင်းဖြစ်တယ်လို့မြတ်စွာဘုရားလို့ဖြေတယ်အဲ့တော့တရားမင်းကဆက်မေးပြန်တယ်ဝိတ္တကောပါဏမာရိတာဂိဏိတာနော် ဒါဖြင့်အဲ့ဒီတွေးတော်မှုကတော့ဘာကြောင့်ဖြစ်နေတာတုံးအဲ့တော့တွေးတော်မှုဖြစ်တာတခြားကြောင့်တွေးတော်မှုကဘာလို့ဆိုရင်တဏှာဆိုတဲ့ပပ္ပိစတရားကြောင့်ဖြစ်တာတဲ့တော့တဏှာရှိနေဘယ်တော့မှဟိုသူ့စိတ်ထားဟာမတူနိုင်ဘူးနော်တဏှာဆိုတဲ့သဘောတရားရှင် ချက်ချင်းဆိုတဲ့သဘောတရားရှိနေတဲ့မြတ်တရားမှုဆိုတာရှိတယ်မြတ်ဘယ်တော့မှတဏှုမဖြစ်ဘူးနော်ဤကွယ်လီတီဘယ်တော့မှမဖြစ်စိတ်တက်ကမထားနိုင်တော့ဘူးအဲ့ဒါတဝဥပ္ပတာရာပဲမိဘတွေတောင်မှသာသမီချင်းအတူတူဖေသားဖေသမီးကိုပူချစ်တဲ့ဆိုတာရှိသေးတယ်အဲ့ဒါအတွေးရှိတာအတွေးရှိတော့ဒီအတွေးဟာဘာကြောင့် ဘာကိုချေခံပြီးတော့တွေးနေတော့ဆိုလို့ရှိရင်ကိုနှစ်သက်မျက်နှိုးတဲ့အဘပေါ်မှာချေခံတယ်တွေ့တာမှုကိုချေခံတယ်နှစ်သက်မျက်နှိုးမှုကိုချေခံတယ်အဲ့ဆိုပြတော့ပြပပင်စလို့သုံးလိုက်တာဒီနေရာမှာပပင်စသင်ညသင်္ခါတဲ့
တဏ္ဍာဆိုတဲ့ပပ္ပင်္စဒီနေရာမှာတဏ္ဍဒိဋ္ဌိမာနသုံးမျိုးပပ္ပင္စတရားသုံးမျိုးရှိတဲ့ထဲမှာတဏ္ဍတစ်မျိုးတည်းကိုဆိုလိုတယ်အဲ့ဒီတဏ္ဍဆိုတဲ့ပပ္ပင်္စအမှတ်သားရှိနေလို့သူ့ကိုပူချစ်တယ်ဒါကိုပူကြိုက်တယ်ဆိုတဲ့ဟာလေးပဲအဲ့ဒါအဲ့ဒီလိုခွဲခြားပြီးတော့ခွဲခြားတဲ့စိတ်ရှိလို့အတွေးဟာလည်းကွဲပြားသွားတယ်လို့ပြောတာ ဒါတော့လူတွေမှာရှိနေတာဒါအမှန်ပဲလေလူဆိုလို့ရှိရင်သူ့ကိုပို့ခင်းတယ်နော်ပစ္စည်းဆိုလို့ရှိရင်ဒီပစ္စည်းလေးပို့ကြိုက်တယ်ဒါတွေကခွဲနေမှာပဲမြဲတာအဲ့ဒီလိုကွဲပြားချမ်းသာမှုရှိနေတယ်များအတွေးဟာလည်းကွဲပြားချမ်းသာမှုသူ့ပို့ခင်းတဲ့အတွက်ကြောင့်သူ့ပို့ဥစားပေးမှာပဲလေဒီပစ္စည်းကိုပို့ပြီးတော့မမောသည့်အတွက်ကြောင့်ဒီပစ္စည်းကိုပို့ဥစားပေးမှာပဲလေ အဲ့ဒါကြောင့်မို့လို့အတွေးကွဲပြားချမ်းသာသွားတယ်အဲ့ဒါတကြမင်းနဲ့မြတ်စွာဘုရားနဲ့မေးလိုက်ဖြေလိုက်တဲ့အမေးဖြေဖြေအဖြေသွားတာနော်စလာတာကလူတွေဟာအနည်းငယ်ခင်းကျင်ပါလေအနည်းငယ်မကင်းတာဘာကြောင့်လဲအိဒ္ဓမစ္စရိယကြောင့်အိဒ္ဓမစ္စရိယကတော့ဘာကြောင့်လဲဆိုတဲ့ခါကြတော့ပြပြရကြောင်း ချစ်ချင်းမုံညင်းချစ်ချင်းမုံညင်းကဘာကြောင့်လုံးဆိုလို့ရှိရင်ဆန္ဒကြောင့်ဆန္ဒကဘာကြောင့်ကွဲပြားရတာတော့ဆိုအတွေးကြောင့်အတွေးကဘာကြောင့်ကွဲပြားရတာတော့ဆိုတွေ့တာမှုတဏ္ဏကြောင့်အဲ့လိုဖြေတာနော်စင်ငယ်စင်ငယ်အဲ့လိုဖြေလိုက်တာအဲ့တော့ ပပ္ပင်္စတင်ညာလို့ခေါ်တဲ့တဏှာနဲ့မှတ်သားထားချက်တဏှာကသူ့အတူတင်ညာနဲ့တွဲဖက်ပြီးတော့သူမှတ်သားထားကိုကြိုက်ထားလေးဆိုတချို့ကလေကိုပစ္စည်းလေးကိုမှတ်ထားတယ်နော်တတမှုနဲ့မှတ်သားထားတယ်အဲ့ဒီမှတ်သားထားချက်တဏှာဥဆောင်နဲ့မှတ်သားထားချက်ကြောင့်အတွေးရလဲတမျိုးစီဖြစ်တယ်ဆိုအဲ့တော့အခုလို့ ဘေးအန္တရာယ်ကင်းဖို့အတွက်အကြောင်းတရားတွေကအခုလိုဆင်းဆင်းဖြစ်နေတော့တရားမင်းကဘာထပ်မေးတော့ဆိုရင်အရှင်ဘုရားဘယ်လိုကျင့်ကြံကြိုးကိုအထုံးမယ်ဘယ်တရားကိုကျင့်မယ်ဘယ်လိုကျင့်မယ်ဆိုလို့ရှိရင်အခုပြောတယ်တဏှာဆိုတဲ့ပပ္ပင်္စနော်တွေ့တာမှုဆိုတဲ့ပပ္ပင်္စအမတ်သားကြီးကိုကျော်လွှားနိုင်ပါမလဲ အဲ့ဒါကိုဖယ်ရှားဖို့အတွက်ဘယ်လိုကျင့်ရမလဲ။နောက်ဆုံးမှာအဲ့ဒီဆိုလိုတာတဏှာကင်းတဲ့အကျင့်ကိုဘယ်လိုကျင့်ရမလဲဒါပဲ။တဏှာမရှိမှအတွေးမရှိမှအတွေးမရှိမှဆန္ဒကွဲပြားမှုမရှိမှဆန္ဒကွဲပြားမှုမရှိမှပြရပြရဆိုတာမရှိမှပြရပြရမရှိမှအိဒ္ဓမစ္စရိယမရှိမှဘူး။ပြောင်းပြန်ပြန်လိုက်လို့ရှင့်အဲ့လို။အဲ့ဒါကြောင့်မို့ဒီတဏှာဆိုတဲ့ ပပ္ပင်္စတရားခင်းမှုသူ့ကိုလုံးဝချုပ်ငြိမ်းသွားစေနိုင်တဲ့အကျင့်တရားကဘာပါလဲအဲ့ဒီမှာမြတ်စွာဘုရားကဝေဒနာကမ္မထံကိုဟောတာတကြမင်းကြီးကိုဝေဒနာနုပတ္တနာဝေဒနာကမ္မထံကိုဟောတယ်ဘာဖြစ်လို့တကြမင်းကြီးကိုဝေဒနာနုပတ္တနာဟောတော့ဆိုနတ္တိမှာ ကရဇကာယယုတ်ဆိုတဲ့ဒီဘောဒီနဲ့မိုင်းနှစ်ခုရှိတယ်မယ်ဘောဒီကအမတမတ်သိမ့်မွေတယ်သူတို့ကမိုင်းဆိုတာတော့လူတွေမှာရှိတယ်လို့သူတို့မှလည်းရှိတယ်တောသားလည်းရှိတယ်လောကလည်းရှိတယ်မောလည်းရှိတယ်ကုန်ရှိတော့ယုတ်ကြတော့သူတို့ကအမတမတ်နူးညံ့တယ်အမတမတ်နူးညံ့တယ်ကရဇကာယဆိုတဲ့ဘောဒီကအမတမတ်နူးညံ့တယ် ခဲထားတဲ့ထောပတ်လိုပဲဖျောင်းလိုပဲနေဘူးထိလိုက်တာနဲ့အရေးပြောရဲဆိုတာလို့သူတို့ယုတ်ခန္ဓာကိုယ်ကလည်းဟိုအမှန်တမ်းနူးညံ့သိမ့်မွေသည့်အတွက်ကြောင့်သူတို့ကစိတ်ပေါ်မှာဆွဲလန်းမှုကပိုအကောင်းနေတယ်နတ်တရားစိတ်ပေါ်မှာပိုဆွဲလန်းနေတယ်ယုတ်ပေါ်မှာတလောက်ကြီးဆွဲလန်းတာမရှိဘူးသူတို့ဆိုလိုတယ်နော် အဲ့ဒါကြောင့်မြတ်စွာဘုရားဝေဒနာကမ္မထံကိုခေါ်တာစိတ်ခံစားချက်ကပြင်းထန်တယ်သူတို့
ที่พี่หาได้ปู่เปลี่ยนท่านหมดยาแล้วพี่ยกถ้ายกจะราจินทุรุเนาะตัวปู่พี่တော့ผงจี้เลยตัวปู่พี่တော့โหง่าได้ตาเลยสึกขันธ์ธรรมหมู่เลยตลอดมาเลยตรุถ้าจังผมเนี่ยสอบอย่างเวรณกรรมฐานก็ขอกรรมฐานก็ตัวน่ะไม่รู้สิเลยรูปกรรมฐานน่ะยกุชุเลยกรรมฐานนามกรรมฐานน่ะนันทยาก็ชุเลยกัน เอ้อก็ไปสาปิมารูปปริกขะนามปริกขะหลุตรงนี้วิปัตตนาเตยอัธุภิสิยชุณณะลွယ်หลุตะชามสิวชุณณะชุกุภิสิณังกุภิสิปฐมสาติมิรชุมายามาဖြစ်တယ်ชุกุปฐมสาตွယ်บ่หลัวเดณังกุสาตွယ်บ่หลัวเดเอ้อณัตติจารอติญญาละแท้เด ကရဇာယုတ်ကာယယုတ်ပေါ်မှာဆွဲလန်းတာတဲ့သူတို့စိတ်ဓာတ်ပေါ်မှာဆွဲလန်းတာပုံများတယ်ဒါကြောင့်မို့ဏ္ဍိကိုဝေဒနာနုပတ္တနာယုတ်နံကမ္မထံကိုအရင်ခေါ်လိုက်တာလို့ပြောတာမြတ်စွာဘုရားသို့သောယုတ်ဖဲရှူရှူနံမဲရှူရှူနှစ်ခုစလုံးကိုဆက်ဆက်ပြီးတော့ရှူရမှာပဲယုတ်ကစာရှူရင်လည်းနံကိုရှူရမယ်နံကစာရှူရင်လည်းယုတ်ကိုရှူရမှာပဲရှုံးနံနှစ်ခုစလုံးပေါင်းဆက်ပြီးတော့ရှူရမှာပဲ သောသောစတဲ့ဉာဏ်ကတော့နန္တရားကစတဲ့နာတော့ဒါကြောင့်ဝေဒနာကမ္မထံကိုဘယ်လိုခေါ်လိုက်လဲသောမနတ္တံပါဟံဒေဝနာမေနဒုဝိဒေနဝဋ္ဌာမိသေဝိတ္တပံပိအသေဝိတ္တပံပိသူတို့မှာစိတ်ခံစားချက်ကပို့ပြီးတော့အဓိကကြလို့ဒုက္ခဆိုတဲ့အဓိပ္ပာယ်နဲ့မတုံ့မနဲ့များဆိုပြသောမနတ္တလို့တိုက်ရိုက်သုံးပေးတာနော်စိတ်နဲ့ပတ်သက်တဲ့သောမနတ္တဆိုတာ ว่าเมื่อวันดาผิดเดสิกขันธ์ธรรมวิรณะทุกข์สระတော့พอรี่เนี่ยปัตตะเดทุกข์โทมนัตตาทุกข์โทมนัตตาเออเมนทอล present mental happiness ကိုโทมนัตตาလို့ခေါ်တာဖิสิกัล happiness ကိုทุกข์လို့ခေါ်တာဒုက္ခပဲကြည့်မဲ့ဆိုရင်ဖิสิกัล pain ကဒုက္ခ mental pain ကโทมนัตตา ဒီမှာနန္တရားတသက်ကိုသာဟောကြလို့မြတ်စွာဘုရားသောမနတ္တံပါဟံဒေဝနာမေနဒုဝိဒေနသောမနတ္တဆိုတဲ့ဝါမျက်ဝန္တာဖြစ်တဲ့စိတ်ခံစားချက်ကိုငါနှမျိုးခွဲမဲ့တဲ့တစ်ခုကလက်ခံထားတဲ့နယ်တစ်ခုကလက်ခံမထားတဲ့ဘူးဝန္တာရဲဆိုတဲ့မဲ့လက်ခံရမလားမဟုတ်ဘူးဟက်ပီနက်ဆိုတဲ့လက်ခံရမလားနော် ပျော်ရွှင်တဲ့စိတ်ချမ်းသာတဲ့ဆိုတဲ့အတိုင်းလက်ခံရမလားပျော်ရွှင်တဲ့စိတ်ချမ်းသာတဲ့ဆိုတဲ့အတိုင်းလက်မခံရဘူးလက်ခံရမယ့်ဟာရှိတယ်လက်မခံရမယ်လက်ခံရမယ့်ဟာကိုသေဝိတ္တပမိဝဲသင့်တယ်လက်မခံရမယ့်ဟာကိုအသေဝိတ္တပမမိဝဲသင့်ဘူးလို့နှမျိုးခွဲလိုက်တယ်မြတ်စွာဘုရားထို့တူပဲစိတ်ဆင်းရဲမှုကလည်းပဲဒီတိုင်းပဲရှိတယ်စိတ်ဆင်းရဲတဲ့စိတ်ထဲမှာမချမ်းမသာဖြစ်တဲ့
ဒီခန္ဓာမူကနှစ်ခုရှိတယ်အဲ့ဒီနှစ်ခုကရောနော်တချို့ကလက်ခံနေတယ်တချို့ကလက်မခံနေဘူးစိတ်ထဲမှာဖြစ်ပေါ်လာတဲ့ဓမ္မနတ္တဝေဒနာအာလက်ခံနေတဲ့ဟာရှိတယ်လက်မခံနေတဲ့ဟာရှိတယ်အဲ့ဒီနှစ်ခုငါဟောတယ်နောက်တစ်ခုကဥပ္ပခံပါဟံဒေဝနာမေနတူဝိဒိနာဝဒါမိသေဝိတဗ ဥပိ္ခာကြတော့စိတ်နဲ့ဟိုဘောဒီနဲ့မိုင်းခွဲပြီးတော့မပြောတော့ဘူးတစ်ခုပဲပြောတာသုခနဲ့ဒုက္ခသောမနတ္တဒုက္ခသုခနဲ့သောမနတ္တဒုက္ခနဲ့သောမနတ္တကြတော့ဟိုဘောဒီနဲ့မိုင်းခွဲထားတာဥပိ္ခာကြတော့တစ်ခုတည်းဒါကြောင့်ဝေဒနာ၅မျိုးဖြစ်သွားတာသုခဝေဒနာဖြစ်စေဘောဒီနဲ့ပတ်သက်တယ်ရုပ်နဲ့ပတ်သက်တယ်ရုပ်ကစတင်ပြီးတော့ဖြစ်တယ် သောမနတ္တစိတ်မှာစတင်ဖြစ်တယ်ဒုက္ခခန္ဓာကိုယ်မှာစတင်ဖြစ်တယ်သောမနတ္တစိတ်မှာစတင်ဖြစ်တယ်ဥပိ္ခာကြတော့မထင်ရှားတဲ့ဝေဒနာဖြစ်သည့်အတွက်ကြောင့်စိတ်ရောရုပ်ရောယုတ်ခန္ဓာကိုယ်ရောဘောဓိမာရောပိုင်းမာရောတူတူပဲဆိုပြီးတော့တစ်မျိုးတည်းပဲဟောတယ်အဲ့ဒီမှာလည်းပဲဥပိ္ခာဆိုတဲ့ခန္ဓာချက်ကိုလည်းပဲငါဖေကနှစ်မျိုးခွဲပြောမယ်တဲ့တစ်ခုကလက်ခံသင့်တာနဲ့တစ်ခုကလက
อุเบกขาสุไรอะก้องหมอผู้บ่ลักขณะเนี่ยอุเบกขาชื่อได้เล่มขันเนี่ยอุเบกขาชื่อเอ้อเวรณะ3မျိုးဒီမှာခေါ်တယ်เวรณะกรรมฐานเนาะเวรณะ3မျိုးလို့ဆိုပဲเวรณะนุปัตตนามาမျိုးဆိုပြခေါ်တာဒုက္ခเวรณะဒုက္ခเวรณะอุเบกขาอรกามทุกขเวรณะတို့ไอ้ပါมหาตริวิรณะ3မှာအဲ့ဒီเวรณะ3မျိုးခေါ်တယ်အခုဒီเวรณะกรรมฐานကြတော့โตมนัตตาโตมนัตตาอุเบกขา ดาวขอได้สัตว์ตริทาบ่เนาะเออเมษวะพะยาก็ไอ้หลูอัจฉินจุပြောပြီးတော့ทัศน์ပြီးတော့ရှင်းပြတယ်တကြမင်းเนี่ยသောမနတ္တဆိုတဲ့စိတ်ခံစားချက်ကိုလက်ခံတဲ့เนี่ยအရာเนี่ยလက်မခံတဲ့เนี่ยအရာနှစ်မျိုးခွဲပြီးငါပြောတယ်ဆိုတာဘာကိုရှင်းညွှန်ပြီးတော့ပြောတာတော့ဆိုပြီးရှင်းပြတယ် ရန်စင်ညာသောမနတံဣဒံမိသောမနတံသေဝတောရှင်းရှင်းအရောင်ရွတ်စွာပြပြောတာဝန္တာပျော်ရှင်မှုဆိုတဲ့စိတ်ခံစားချက်ကတချို့ဝန္တာပျော်ရှင်မှုဆိုတဲ့စိတ်ခံစားချက်သည်နော်စိတ်ခံစားချက်ကြောင့်အကုသိုလ်တွေတိုးပွားပြီးတော့ကုသိုလ်တွေယောနေသွားတာရှိတယ်ကုသိုလ်တွေတိုးပွားပြီးအကုသိုလ်တွေယောနေသွားတာရှိတယ် အဲ့တော့ကုသိုလ်ကတိုးပွားပြီးအကုသိုလ်ယောနေသွားတဲ့ဝန္တမှုစိတ်ခံစားချက်ကိုလက်ခံတိုက်တယ်အကုသိုလ်တွေတိုးပြီးတော့ကုသိုလ်ယောနေသွားစေတတ်တဲ့စိတ်ခံစားမှုဝန္တမှုဝန္တခြင်းစိတ်ခံစားမှုကိုလက်မခံတဲ့ဘူးခွဲခြားလိုက်တာကိုပျော်ရှင်မှုကဘာနဲ့ပတ်သက်ပြောတာလဲခွဲခြားပြီးတော့ပြတာဘာနဲ့ပတ်သက်ပြီးတော့ပြောတာလဲ เนาะအဲ့ဒါကိုခြုံပုံပြီးတော့ပြောလိုက်တဲ့အခါကိုယ့်ရဲ့ပျော်ရှင်မှုကိုအကြောင်းပြုပြီးကိုယ့်ကိုယ်တဏ္ဏနဲ့မှာအကုသိုလ်တွေများပြီးတော့ကုသိုလ်တွေရော့သွားရင်အဲ့ဒီပျော်ရှင်မှုလက်မခံနဲ့သို့မဟုတ်ပျော်ရှင်မှုကိုအကြောင်းပြုပြီးတော့ကုသိုလ်တွေများလာပြီးအကုသိုလ်တွေရော့နေတယ်ဆိုလို့ရှင်လက်ခံသူဆိုလိုတယ်အဲ့လိုအချင်းချင်းရှင်းပြတဲ့အခါအဲ့ဒါကိုရှင်းပြလိုက် နောက်ဆန်နဲ့ပတ်သက်ပြီးတော့ရှင်းပြတာရှိသေးတယ်ဆန်နဲ့ပတ်သက်တဲ့အခါမှာပထမဇာမရှိတဲ့ဒုက္ခဒုတိယဇာတတိယဇာမရှိတဲ့ဒုက္ခမျိုးအဲ့ဒီဝိတဝိสารာနဲ့အတွေးတွေနဲ့ပတ်သက်တဲ့ဝန္တာမှုအတွေးမဲ့ဝန္တာမှုအဲ့ဒီနှစ်ခုကအတွေးမဲ့ဝန္တာမှုကပို့ပြီးတော့မြင့်မြတ်တယ် ဆိုဆန်နဲ့ဖြစ်တဲ့ချမ်းသာမှုဆိုလိုတယ်ပေါ့နော်တတိယဇံချမ်းသာဟာဒုက္ခနဲ့တွဲတယ်သောမနတ္တနဲ့တွဲတယ်အဲ့ဒါကြောင့်အဲ့ဒီချမ်းသာစရုတ္တဇံချမ်းသာရောက်တဲ့အခါဒုက္ခသောမနတ္တမရှိတော့ဘူးအဲ့တော့ပထမဇံမှာရှိတဲ့ဒုက္ခသောမနတ္တဒုတိယဇံတတိယဇံမှာရှိတဲ့ဒုက္ခသောမနတ္တအဲ့ဒါကိုတော့မိဝဲသင့်တယ်ဘာဆိုကောင်းတဲ့အာယုံနဲ့ဖြစ်တာဟုတ် ဆိုလိုတာကကိုယ့်ရဲ့ဒီပျော်ရွှင်ချမ်းသာမှုဟာကာမဂုဏ်အာယုန်နေနဲ့ပတ်သက်နေတာလားလောဘနဲ့ပတ်သက်တာလောဘနဲ့ပတ်သက်လာလို့ရှိရင်သူကအကုသိုလ်တွေတိုးမှာပဲကုသိုလ်တွေရော့တော့မှာပဲသူမဟုတ်ကိုယ့်ရဲ့ပျော်ရွှင်ချမ်းသာမှုကတရားဓမ္မနဲ့ပတ်သက်နေတယ်ဆိုတော့ကိုယ်သိကျင်တဲ့စာလေးကြီးလိုက်လို့စာအဋ္ဌိပေတွေသိသွားတယ်ကမ္မထာထုတ်လို့ ကိုယ်စိတ်ထဲမှာတမာတိတွေရသွားတယ်ဆိုဝန္တာတဲ့ကျင့်မှုတွေဖြစ်တယ်အဲ့ဒီဝန္တာကျင့်မှုကကုသိုလ်ကိုတိုးတက်စေလို့နော်အတိညာရသွားလို့ဝန္တာတာသဘောပေါက်လို့ဝန္တာသွားတာအဲ့ဒီဝန္တာမှုကဒါကုသိုလ်တွေတိုးလို့လက်ခံတဲ့ဟာလို့ပြောတာအဲ့ဒါမဟုတ်ဘဲနဲ့ကာမဂုဏ်အာယုန်တွေကိုခံစားရင်ကနေဝန္တာနဲ့အဲ့ဒီဝန္တာမှုကပူလောင်မှုကိုဖြစ်စေတယ်လို့အကုသိုလ်တွေတိုးတက်ပွားလာမှာဖြစ်
shun be ma dwa bi ro pyo ra shun na kam go ayo ni naw lai bi ro ta ha ha ne yi mo bi ro pyo shun ni ra ja lo akutu ri tu bwa de a no pha akutu ri twa bwa ro so a ma ma ti ro moha ri tu bwa de lobha ri tu bwa da shu shin ji de sa lan ji de mo bi ro a ri ma
ပြောပြီးပြုံးနေတယ်ဇလနဲ့မှာပါတာလူရဲ့စိတ်ဆိုတော့ထူးဆန်းတဲ့ကိုယ်ကိုစဉ်းစားကြည့်ဘာမှမဆိုင်ဘူးပေါ်လုံးမွဲကိုလည်းတိတာမဟုတ်ပဲနဲ့တဖွဲ့ကိုနဲ့နိုင်စေခြင်းပြီးတဖွဲ့ကိုရှုံးစေခြင်းတာပါတော့လေနှစ်ဖွဲ့လုံးကိုလည်းမသိဘူးဒါပေမဲ့ကြည့်တဲ့လူတိုင်းလူတိုင်းအဲ့လိုဖြစ်နေပါတော့လေရှုံးရှင်ကြည့်တဲ့ဇပွဲကြည့်တယ် အဲ့လိုဇပွဲကြည့်လို့ရှိရင်တယောက်ကိုမုံနေတယောက်ကိုချက်တယ်ပါတော့ဘောလဲနှစ်ယောက်စလုံးကိုနေပါမသိဘူးသူ့ဘာသူတယုံဆောင်နေတာဒါဖြစ်တယ်ငိုစရာရှိငိုလိုက်သေးတယ်အဲ့ဒီမှာနော်ရှိစရာရှိတယ်ကြီးလိုက်သေးတယ်အဲ့ဒီစိတ်ခံစားချက်တွေကြတော့သူကအကုသို့ဖြစ်တဲ့စိတ်ခံစားချက်တွေပေါ့အမှန်မသိဘူးဆိုတဲ့အကုသို့ဖြစ်သွားပြီ ที่อายุหมอมานิ่มย้อပြီးတော့နေတာတတိမဲ့နေတာပဲဇလန်းဇက်ွက်ပေါ်မှာလိုက်ပြီးတော့ဘာတွေဖြစ်နေတော့ဆိုတွေ့တာမှုတွေဖြစ်လာတယ်မုံတီမှုတွေဖြစ်လာတယ်အားရဖြစ်တာပဲအမှကိုယ့်ကိုစဉ်းစားကြည့်ဖြစ်မဖြစ်เนาะလူတွေရဲ့စိတ်ကအဲ့ဒါလို့ဖြစ်တယ်အဲ့လိုဖြစ်တော့ ကုသဖြစ်တာလားအကုသဖြစ်တာလားကိုကြည့်ပြီးတော့မြတ်စွာဘုရားကအဲ့ဒါခွဲပြတယ်အဲ့တော့ခွဲချသိဖို့ခွဲချသိဖို့ကိုယ့်ရဲ့စိတ်ခံစားချက်ကိုခွဲချသိဖို့မှတ်မဲ့တရားမကြီးကိုဒါတက်ရိုက်ပြောလိုက်တာပဲမင်းဟာသူ့တွေအသူရာတွေနဲ့စစ်တိုက်ပြီးတော့မင်းအောင်လို့ရှိရင်ပြောတာအဲ့ဒါမခံစားနိုင်ဘူးပေါ့အဲ့ဝန္တမှုမလုပ်ထိုင်ဘူး အဲ့နတ်သမီးတွေနဲ့ပွဲလမ်းသဘင်ကြည့်ပြီးတော့ပြောနေတာအဲ့ဒါအကုသိုလ်တွေတိုးတယ်အဲ့ဒီသောမနတ္တကိုမခံစားသင့်ဘူးတရားဘာနာပြီးတရားနှလုံးသွင်းပြီးတော့အသိဉာဏ်တွေတိုးလာတဲ့ခါမှာစိတ်ချမ်းသာမှုသောမနတ္တဝန္တာလာတယ်အဲ့ဒါကျတော့ခံစားသင့်တယ်ခုနကသူမေးခွန်းပေးလိုက်တဲ့အခါကျတော့မြတ်စွာဘုရားဟောတာကိုသူသဘောကျပြီးတော့ပြောသွားတယ် ဟုတ်ပါတယ်ဖေဟာဒီတိုင်းပဲဒီတိုင်းပဲတန်တရားတွေကင်းသွားပါပြီဆိုအဲ့ဒါမျိုးကြခံစားတဲ့နဲ့ပြောတယ်အဲ့တော့စိတ်ခံစားချက်ကလည်းပဲအဲ့လိုဖြစ်တယ်ဒါဖြင့်ဒေါမနတကြတော့ရောစိတ်ဆင်းမှုကစိတ်ဆင်းရဲမှုဆိုတာဒေါသဖြစ်လို့ဟိုတင်းပေါ့လေစိတ်ဆင်းရဲမှုကနှစ်မျိုးရှိတယ်ကောင်းတဲ့ဟာအတွက်စိတ်ဆင်းရဲတာလားမကောင်းတာအတွက်စိတ်ဆင်းရဲတာလား ကိုပစ္စည်းတွေဆုံးရှုံးသွားလို့စိတ်ဆင်းရဲတာလားကိုတွေ့တာမှုတွေဆုံးရှုံးသွားလို့စိတ်ဆင်းရဲတာလားတော့သို့မဟုတ်ကိုကြိုးပမ်းအားထုတ်ရတဲ့နဲ့ဖြစ်ချင်တာမဖြစ်ရလို့စိတ်ဆင်းရဲတာလားကောင်းတဲ့ဘဝမှာဖြစ်ချင်တာမဖြစ်လို့စိတ်ဆင်းရဲတာသူ့မှာလည်းပဲနှမျိုးခွဲလိုက်တယ်ဓမ္မနတ္တကိုလည်းနှမျိုးခွဲလိုက်တယ်ဘာလို့ဒီစိတ်ခံစားချက်ကိုကြောင်းပြုပြီးတော့ အကုသိုလ်တွေတိုးပြီးကုသိုလ်ကယောနေသွားမယ်ဆိုရင်အဲ့ဒီဓမ္မနတကိုလက်မခံနိုင်ဘူး။ဒါမှမဟုတ်ကုသိုလ်တွေတိုးပြီးအကုသိုလ်ယောသွားမယ်ဆိုရင်အဲ့ဒီစိတ်ခံစားမှုကလက်ခံနိုင်တယ်ပေါ့။အဲ့ဒါဘယ်လိုနားလဲရမလဲဆိုရင်ကာမဂုဏ်အာယုနဲ့ပတ်သက်ပြီးတော့တချို့ကဆုံးရှုံးနေတာတွေ့ရတဲ့အခါမှာ စိတ်ထဲမှာစိတ်ပြက်လက်ပြက်ဝမ်းနေကြွယ်မှုတွေဖြစ်တယ်။ပစ္စည်းဆုံးရှုံးမှုကြောင့်ဝမ်းနေကြွယ်မှုဖြစ်တယ်။အဲ့ဒီဓမ္မနတတော့အကုသို့ဖြစ်ဖို့ပဲရှိတယ်။အဲ့လိုမဟုတ်ဘဲနဲ့တချို့ကြတော့ဘာဖြစ်တော့လဲ။နေပဲညပဲတရားဓမ္မကိုကြိုးစားအားထုတ်တယ်။ကြိုးစားအားထုတ်တယ်။တရားဓမ္မရရကျင့်လို့ကြိုးစားအားထုတ်တယ်။ ဒါပေမဲ့ကိုထင်းတဲ့အတိုင်းဩမှန်ချက်နဲ့နှံ့အတွက်မကြိုက်ဘူးဆိုလို့ဖြစ်တယ်အဲ့ဒီလိုဖြစ်လို့ကိုစိတ်ထဲမှာမြေစိတ်ထဲမှာမချမ်းသာဖြစ်ပြီးမြေကြတယ်တရားအားထုတ်လို့တရားလို့မရလို့မြေကြတယ်စာကြက်တယ်ကောင်းတဲ့စာတွေကြက်တယ်ချက်ရင်မရနိုင်လို့မြေကြတယ်ကောင်းတဲ့အလုပ်လုပ်တယ်လှုပ်ချင်ရင်တန်းနဲ့ မအောင်မြင်မှုပြေးကြတယ်အဲ့ဒီဒေါမနတမျိုးတော့လက်ခံရမယ်တဲ့တရားနဲ့ပတ်သက်တဲ့ဒေါမနတမျိုးက
Konaga, pisi songsio mu chong, aku tu du buare do wana dami uro lem kaya mu. Tane pata bi teke dama, mahatiwa mateji chong o tau tara shire, mahatiwa mateji a, tawaren tu chusa lai da, tu asada boku jibe, ti tawa so yenga yan hap shia meso chusa, tawa ta chusa yo yan hap shifu. Dan nau tawa chubia chusa bia. ใช่นะอันนี้ต้องเสียอัตวาเลยว่าจุดใดยังนั้นมันเป็นตัวงูยาเลยเราเห็นแต่เนี่ยมาเอาเมียนะชูใจเห็นแต่เนี่ยมายาเนาะก่อนเนี่ยสังเวรีพิรุสังเวจารุงูยาเราอยู่บ่เอร่าแต่ยังจะมาเนี่ยปฏิบิโรสิ่งใด ก็สนามมาปีดูไม่ใช่เลยทอมนาดามิวอะไรชูซาอัตโมเนปัตเตอร์ทับเชลูเขาเนี่ยเป็นกูอูดีดูอะไรจะรอเล็กขนาดไหนดูอะไรขอเลยน้าอุเบกขาเนี่ยปัตเตอร์ลาเร่ข้าจะรออุเบกขาสระมันเชิญชาวมันเชิญชาดีด้วยจ้าที่ตาลกับยาบุยาแค่เคเรอุเบกขาก็อุเบกขาเนี่ยปัตเตอร์บีโรเลเว ที่อุเบกขาไม่ไหวลูกแต่ช่วงอุเบกขาสระมันตีโจโจมยาพิวระเนาะมันมันตีลูกมันตีเราเว้ยอุเบกขาเราเท่นกูมันตีเราหมาเรากูน้ำเลยอะไรน้ำเลยเร่อันยันลูกเบกขาสุดเลยอดีตเก็บไม่เร่เลดิวชิมูมิโอจาร์อ๋ออากูดูพิจารณาเลยมันขันเดมูตีจีเน่ ตัววัดยาริบอมาเรื่อยๆอยู่ไหนเนี่ยอุปการมีอยู่จารอว่าสวรรค์เราเชื่อเดียวไม่ใช่พี่นั่นเดียวไม่ใช่พี่มันมีเอวมันมีอะไรตัวอะไรอุติบีรอนเอาเต็งขาราริบอมาชิชิมมุญิมิสิโรเนี่ยเรื่อยๆอยู่ไหนเนี่ยอ๋อเอริอุปการมีอยู่จารอมีเวียเมฆคุดูริพิรุมีเวียเมฆเอรอบยาสบยากะแต่จะไม่ยิ่งกูตอมนันตาอุยรนาตอมนันตาอุยรนาอุปการอุยรนาสุบีรอที่อุยรนาตัวมา วิรณากรรมทั้งกูยศพยากะหัวใจไหลทับเสด็จเอริวิรณากูชุ่มมาบีรอชิเมสุยตัวดำมุตนาสุเรปปิสสะมัตติญาอูเพชรนั่งนี่เมนุยศพยากะเอรุพิไลดาพิไลดอแต่ยามิญาเอวามิดันปะกาวาเอวามิดันตุกดา ที่นั่นไม่ถ้าเก่งเขาวิกระดาวิกระดากระทั่งกระดาปะกาวดอวิยากระนันตุดัวเลยเขาไล่ท้าพี่อ่ะมามาเลยพี่อ่ะเนาะที่เช่นเนี่ยบัดเดี๋ยววิโรธวิโรธตั้งแต่ยังเก่งตัวบาบีมีสับยาพี่เช่นเนี่ยกูจ่ายอะไรวิโรธตั้งแต่ยังเก่งตัวบาบีดูอะไรดูตาดูคนไหนจ้าก็วิรณะกรรมฐานเนี่ยบัดเดี๋ยววิโรธเขาเลยเนาะที่นี่เรา เฉยสิ่งตัวเลยตลอดไปตัวเราเดียวเช่นเดียวกันเรื่องบริษัทบางนู่นแต่กับปีนี้ตัวดำมาแต่ยามีนี่มีคนเนี่ยสับยาพิสูจน์มือดีกูเพราะว่าเนี่ยสับสับอีโร่ที่สินาเลยเอาจูซาอัตโตชิมพีอีวิโรจน์มาอดีตยานีตัวเดลานายเนี่ยสุระกูเรกูซิกูซิมาตาบีจูซาอัตโตนายเนี่ยภาษาคนดี ชีเจชายอ๋อชิมเพียพยาดวีดอดีธรรมะอดีญะยาชิมาดาลีนิบันชันดากูยมอบอยู่ในมาดอจ่อธรรมะอดีญะยาชีเจียชิตัญญาเลยธรรมะเดเป็นสิ่งเจ็บบา ชุลจาวีธรรมดาดานะธรรมดานะเดียรู้โรกูไปดูจาวากุยเดียรู้โรกูชุดเดลิเมียสวามัมมัตตาตาอายุทาเลนาจาจาวากุยเดียรู้โรกู
တတဘဝတ္ထု သုစုရုဖြင့် ပူဇော်ကြပါကုန်၏ ယနေ့ယခု အာထုပ်ပြုလို့ကြရသော ဤကောင်းမှု ဤကုသိုလ်စုစုသည် နိဗ္ဗာန်ချမ်းသာ၏ အကြောင်းထောက်ပံ ဖြစ်ပါစေတည်း ဤကောင်းမှု၏ ဖို့ပါကကို အမိအဖာ အဖို့ဖွာ ဆွေမျိုးညတိတို့အား ကုသိုလ်အမြတ် ဝေငှပါကုန်၏ သာသနာတော်ဆောင်တတ် လောကဆောင်တတ်တို့အား ကုသိုလ်အမြတ် ဝေငှပါကုန်၏ သုံးသက်တဘုံ ရှင်ဒီကုံသော လောကမြတ်စွာ တတ္တဝါတို့သည် ကုသိုလ်အမြတ် ကိုယ်စီရာကြကုန်သည့်ဖြစ်၍ ကိုယ်စိတ်နှင့်ဖြာ ချမ်းသာကြသည် ဖြစ်ကြပါသည်ကုန်သတည်း